Hello, Minglavan, Siamindama. Tini organic chemistry lesson 13 Lila Mapsipari. Tilesima Lila Yame Kausinigaro. Preparation of alkenes by alkenes mia topo Jangu, Dimjas with me, Puchatoma, Separi. The preparation of alkenes, alkene or topo in Yama, Adiga Bone Nilaha, Namusha. Patamakua dehydration of alcohols Lukawari, alcohols Miyama, Yipe Tochimsip. Namanigaro dehydrohalogenation of alkyl halides Chipper. Alkyl halides Miyama, hydrogenin, halogen go, Petochimbe Chipper. Patamakupsate dehydration of alcohols. Alcohols ma Yipe Tochingo, Biawame. Dehydration Suraga. Hydration ngani larapa nawamadan ma hydrate sura sagalong ko tinjage yawa hydrate sura yi pare tamamo yi the lo dibe ya tushima DED sura salong thela yin no dehydrate yi ko phe thok de lo dibe ya diro dehydration sura yi ko phe thok chin lo dibe ya dehydration of alcohols nyama yi ko phe thok chin me phit pare diro dehydration means removal of water you pay to chim party. Now the thing Masatingema, the alcohol namerigo Peter Pune. A alcohol namerigo Chibidoma formula yeta the poor, as yan hijivan. Now alcohols are pali, alcohol go, alcohol prono, and the alcohol formula option ROH ne jivadi, Azuragaro. Alkyl radicate methine, ethyne, normal propine, isopropyne. The 3H long petrolated Niyama, OH clear, Noga winime, the Niyame going alkyl OH winime. Solution to go, alcohol. The formula legu jiva. The formula leguma, but a matter kuye namego be main solution. CH3OH ma. CH3 and omega, methine paper. OH go alcohol being methine alcohol paper. To the channel may be bar solution, methanol beer paper. She got methine alcohol, trivial name chepidoma, when I could be tamari, methanoga, impact name paper. To the other Kugaro, OH Shia how Gilai, CH3 single bond CH2 ethyne paper. OH and omega alcohol ethyne alcohol cover below impact name na ethanol cover. Tatia the Kugaro OH Shima normal propyne group shibare. They are to normal propyne alcohol cover. Impact name period niama. Shiga alkyno ma pidaluga. OH niani namasin tajile. OH got not so much here. 1, 2, 3. Touch like a comma. OH got number 1 yama here. 2, 1 propanol cover. The impact name. There are also formula for the CH3 single bond CH single bond CH3 ajaro. Kalema OH nibido. Janega toluha isopropyl subsepare. They are the mega isopropyl echo of separate. Impact name ya name being OH ne ni song ma sa yi ra phit de a shi ga yi a naw ga yi OH ka number 1 ne ma shi de twa jaung lo tu 2 propanol lo khaw pare ero di formula li ne naming ko a chan pyin thishi tha yin di ba pawin ne equation ni ko na le ma phit pare ero pyan pyo ya yin CH3OH name ha trivial ma methine alcohol phit pi do ma impact ma methanol CH3 single bond CH2OH ka trivial ma ethyne alcohol copy ma impact ma ethanol copy. CH3 single bond CH2 single bond CH2OH ka ro trivial system ya normal propyl alcohol copy ma impact name ro 1 propanol copy. CH3 single bond CHOH single bond CH3 ka ro trivial ma isopropyl alcohol copy ma impact ma 2 propanol copy. Now the same in the alcohol and you blue petok laser lila. You petok the niyama OH pare carbon. OH pare carbon gani bidoma OH the low top. Being any carbon knees of baby pissy, never pissy. A soma swing or shin.
အဲ့ဒီအစွန်းနဲ့ကဲ့ရဲ့ကာဗွန်ခလေမှာရောက်နေရင်တော့ဘယ်ပဲဖြစ်စီညာပဲဖြစ်စီကဲ့ရဲ့ရှိတဲ့ကာဗွန်အင်္ဂလိပ်လို adjacent carbon လို့ခေါ်တယ်အဲ့ဒီ adjacent carbon ကနေ hydrogen တစ်လုံးထွက်ပါအဲ့တော့ခုနကထွက်တဲ့ OH ရဲ့ adjacent carbon က H ရဲ့ပေါင်းရင် H2O ရပါမယ်ဒါက alcohol နဲ့ရေကိုဖယ်ထုတ်လိုက်တာပါပြန်ပြောရရင်ရေကိုဘယ်လိုဖယ်ထုတ်လဲဆိုလို့ရှိရင် OH ရှိတဲ့ carbon ကနေ OH ကထွက်သွားပြင်သူ့ရဲ့အနည်းဆုံး carbon တွေကနေ hydrogen တစ်လုံးထွက်ပါမယ်တစ်လုံးနဲ့ထွက်ရပါအဲ့ထွက်သွားတဲ့ carbon တစ်လုံးနဲ့ OH နဲ့ပေါင်းရင်နောက်မှာ H2O ဆိုတာရအောင်အဲ့တော့နမူနာလေးတွေကိုကြည့်ပါခုနကပြောထားတဲ့သုံးခုဥပမာပေးထားပါတယ်ပထမတစ်ခုက ethanol ဒါမှမဟုတ် ethyl alcohol ဖြစ်ပါတယ်သူထဲကနေပြီးတော့မှ OH ပါတဲ့ carbon ကအနောက်က carbon ဖြစ်ပါတယ်အဲ့ဒီကနေ OH ကိုဖယ်ထုတ်လိုက်ပါဒါဆိုရင် CH2 ပဲကျန်နောက်ထပ်သူနဲ့ adjacent carbon ကဲ့ရဲ့ရှိတဲ့ carbon ကအရှိရ carbon ဖြစ်ပါတယ်အဲ့ဒီ carbon ကနေ H လုံးထွက်ပါအဲ့ဒီအရှိရထွက်တဲ့ H ရဲ့နောက်ကထွက်တဲ့ OH ရဲ့ပေါင်းပြီးတော့မှနောက်ဆုံးမှာ H2O ရပါအရှိရ CH3 ဟာ H တစ်လုံးညော့သွားတဲ့အတွက် CH2 ဖြစ်ပါနောက်က CH2OH က OH ထွက်သွားတဲ့အတွက် CH2 ပဲကျန်ပါမယ်ခလေက single bond ဟာ double bond ဖြစ်ပါမယ်ethene လို့ရဒုတိယတစ်ခုကြည့်ရင် OH ကနောက်ဆုံးမှာရှိပါတယ်အဲ့ဒီ OH ပါတဲ့ C ကနေ OH တစ်လုံးထွက်ပါမယ်ပြီးရင်သူနဲ့ကဲ့ရဲ့ရှိတဲ့ carbon သူရဲ့အရှိရ carbon အဲ့ဒီက H တစ်လုံးထွက်ပါမယ် H နဲ့ OH နဲ့ပေါင်းပြီးနောက်ဆုံးမှာ H2O ထွက်ပါအဲ့ဒီခလေက CH2 က hydrogen တစ်လုံးထွက်သွားရင် CH ဖြစ်ပါမယ်နောက်ဆုံးက CH2OH က H တစ်လုံးထွက်သွားရင် OH ထွက်သွားရင် CH2 ပဲကျန် single bond က double bond ဖြစ်ပါမယ် alcohol နဲ့ alkene ဖြစ်ပါနောက်ဆုံးတစ်ခုကတော့ OH ပါတဲ့ carbon ခလေကောင်မှရှိပါ isopropyl alcohol အဲ့တော့အဲ့ပဏာမပဲရှိအဲ့ဒီထဲက OH ထွက်ပါနောက်တော့သူ့ရဲ့အနည်းဆုံး carbon ကိုပြောပါဆိုရင်သူ့ရဲ့အရှိရ carbon ကလည်း adjacent carbon ပါပဲအနောက်က carbon ကလည်း adjacent carbon ပါကြိုက်တဲ့နေရာက hydrogen တစ်လုံးထုတ်လို့ရပါတယ်ဒီနေရာမှာတော့အနောက်ဆုံးကနေထုတ်ယူထားပါအရှိရနေယူလိုက်ရအောင်အဲ့တော့ clear OH ထုတ်လိုက်ရင် CH ပဲကျန်ပါမယ်နောက်ဆုံးက hydrogen တစ်လုံးထုတ်လိုက်ရင် CH3 ကနေ CH2 ပဲကျန်ပါsingle bond ကနေ double bond ဖြစ်တော့မှာဖြစ်ပြီးနောက်ဆုံးမှာ H2O ရမှာဖြစ်ပါတယ်ဒါဆိုရင် alcohols တွေကို dehydration လုပ်ဖို့အတွက်ဘယ်လိုမျိုးနည်းလမ်းတွေကိုသုံးသလဲဘယ်လိုမျိုးပစ္စည်းတွေကိုသုံးသလဲဆိုတာကိုဆက်လက်ဆွေးနွေးပါမယ်နည်းလမ်းနှမျိုးရှိပါတယ်ပထမတစ်မျိုးကတော့ heating alcohol with concentrated sulfuric acid at 160 degrees Celsius အပူချိန်160 degrees Celsius မှာ alcohol ကို sulfuric acid အပြင်းနဲ့ရောပြီးတော့မှအပူပေးခြင်းဖြစ်ပါတယ်ဒုတိယတစ်ခုကတော့ benzene alcohol vapor over alumina catalyst heated at 350 degrees Celsius alcohol အငွေ့ကိုအပူပေးထားတယ်ဒီအပူချိန်350 degrees Celsius နဲ့အပူပေးထားတဲ့ alumina လို့ခေါ်တဲ့ catalyst ကိုဖြတ်သန်းစေခြင်းဖြစ်ပါတယ်အဲ့တော့နံပါတ်1ဖြစ်တဲ့ heating alcohol with concentrated sulfuric acid at 160 degrees Celsius ကိုအရင်ဆုံးကြည့်ပါမယ်အဲ့တော့ alcohol ကိုဒီ sulfuric acid နဲ့ရောမယ်ပြီးရင်အပူချိန်160 degree Celsius နဲ့ပေးမယ်ဆိုရင်ဒါသူရဲ့ general equation ဖြစ်ပါတယ်အရှိက RCH2 single bond CH2OH က alcohol ဖြစ်ပါတယ် H2SO4 concentrated နဲ့160 degree Celsius ကိုမြောက်ပေါ်မှာတင်ပါမယ်အဲ့တော့ရှင်ခုနပြောခဲ့တဲ့အတိုင်းပါပဲ OH ရှိတဲ့ carbon က OH တစ်လုံးထွက်ပါပြီ OH ပြင်သူနဲ့ adjacent carbon ဒီပုံရပြောရင်ဘယ်ဘက်မှာရှိတဲ့ carbon ကနေ hydrogen တစ်လုံးထွက်ပါအဲ့တော့ဒီဘက်ထွက်သွားတဲ့ OH ရဲ့သူရဲ့ကဲ့ရဲ့ carbon ထွက်သွားတဲ့ H ရဲ့ပေါင်းပြီးတော့မှ equation နောက်ဆုံးမှာ H2O ရပါကျန်ခဲ့မှာကတော့ခလေက CH2 က hydrogen တစ်လုံးထွက်သွားတဲ့အတွက် CH ကျန်ခဲ့ပါဖြစ်ပြီးနောက်ဆုံး CH2OH မှာ OH ထွက်သွားတဲ့အတွက် CH2 ပဲကျန်ခဲ့မှာဖြစ်ပါတယ်သို့တော့ single bond ကနေ double bond ကိုပြောင်းလဲပြရမှာဖြစ်ပါတယ်ဆိုတော့ဒီဘေကတော့ name အနေနဲ့ပြောရင် alcohol ကနေပြီးတော့မှရေထွက်သွားတဲ့အခါမှာ alkene လို့ရပါတယ်ပထမဆုံးဥပမာကိုကြည့်ပါဥပမာပေးထားတာကတော့ CH3 single bond CH2OH လို့ခေါ်ရဲ impact name ethanol trivial name ethyl alcohol ဖြစ်ပါတယ်
အဲ့ဒီထက်နေရေကိုဖယ်ထုတ်ဖို့အတွက် H2SO4 အပြင်နဲ့160 degrees Celsius သုံးလိုက်တဲ့အခါမှာ OH ရှိတဲ့ကာဗွန်က OH ထွက်ပါသူနဲ့အနည်းဆုံးကာဗွန်က H လုံးထုတ်ပြီးပါ OH ရဲ့ H ရဲ့ပေါင်းတဲ့အခါမှာ equation ရဲ့နောက်ဆုံးမှာ H2 ကိုရပါမယ်အရှိက CH3 က hydrogen တစ်လုံးထွက်သွားတဲ့အခါမှာ CH2 ကျန်တယ်အနောက်က CH2OH က OH ထွက်သွားတဲ့အခါမှာ CH2 ကျန်ခဲ့ပါမယ် single bond ကနေ double bond ဖြစ်သွားပါအဲ့တော့ name နေနဲ့ပြောရရင် CH3 single bond CH2OH ရဲ့နာမည်က ethanol ဒါ impact name ပါ trivial name က ethyl alcohol ဖြစ်ပါဒီဘက်ကရလာတဲ့ CH2 double bond CH2 ကတော့ ethene ဖြစ်ပါတယ်ဒါ ethanol နဲ့ရေးဖက်ထုတ်ခြင်းဖြစ်ပါတယ်နောက်ထပ်ဥပမာတစ်ခုကတော့ CH3 single bond CH2 single bond CH2OH ကသူ့ကို normal propyl alcohol ဒါမှမဟုတ်ရင် 1 propanol လို့ခေါ်ပါတယ်ဒီကနေထုတ်တဲ့အခါမှာလည်း OH ရှိတဲ့ကာဗွန်ကနေ OH တစ်လုံးထွက်ပါမယ်သူနဲ့ကဲ့ရဲ့ရှိတဲ့ကာဗွန်က H တစ်လုံးထွက်ပါမယ်အဲ့ဒီ OH နဲ့ H နဲ့ဟာပေါင်းပြီးနောက်ဆုံးမှာ H2 ကိုရပါအဲ့တော့ clay က CH2 ဟာ H တစ်လုံးထွက်သွားတဲ့အတွက် CH ပဲကျန်နောက်ဆုံးက CH2OH က OH ထွက်သွားတဲ့အတွက် CH2 ပဲကျန်ခဲ့မယ် single bond ဟာနေ double bond ဖြစ်ပါမယ်ကာဗွန်သုံးလုံးဖြစ်တဲ့အတွက် propene ဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ isopropyl alcohol ဒါမှမဟုတ်ရင် 2-propanol ကိုပြောပြပါမယ် 2-propanol မှာတော့ OH က clay ကောင်မှာရှိပါအဲ့ဒီ OH ရှိတဲ့ကာဗွန်က OH ကိုထုတ်ပေးလိုက်ပါပြီးအနည်းဆုံးကာဗွန်ကိုရှာတဲ့အခါမှာအရှိရကာဗွန်ကနေပဲထုတ်အနောက်ကကာဗွန်ကနေပဲ hydrogen ကိုထုတ်ရပါတယ်အဲ့တော့ဒီပု္ပ္ပာမှာတော့နောက်ဆုံးကဟာအနည်းဆုံးဖြစ်ယူစားပြီးတော့မှ hydrogen ကိုထုတ်ပေးလိုက်ထုတ်ပေးလိုက်ရင်အနောက်ဆုံး CH3 က hydrogen တစ်လုံးထွက်သွားတဲ့အတွက် CH2 ကျန်ခဲ့ပါမယ်ခလျာ CHOH က OH ထွက်သွားတဲ့အတွက် CH ပဲကျန်ခဲ့ပါ single bond နဲ့ double bond ဖြစ်ပါမယ်သူရဲ့နာမည်ကတော့ propene ပဲဖြစ်ပါတယ်ဒါဝရရင် number 2 ဖြစ်တဲ့ benzene alcohol vapor over luminous catalyst heated at 350 degrees Celsius ကိုလည်းရပါမယ်ပုံမှန်ပစ္စည်းနဲ့အပူချိန်နဲ့ကွာခြားသွားခြင်းဖြစ်ပါတယ်ဖြစ်ပေါ်တဲ့နီလန်ကတော့အလုံးအတူတူပါပဲအဲ့တော့ catalyst ကိုပြောင်းရတဲ့နေရာမှာညားလေးရဲ့အပေါ်မှာ alumina ရဲ့ formula ကိုရေးရအောင် alumina ဆိုတာ aluminium oxide ကိုခေါ်ဆိုတာဖြစ်ပြီးတော့ formula အဖြစ် Al2O3 လို့ရေးပြရပါတယ်သူရဲ့အောက်မှာ350 degree Celsius လို့ရေးပြရပါတယ်အထူးသတိထားမှာက catalyst ကဒီ reaction temperature ကိုနှစ်ခုလုံးကိုထည့်ရေးပြရမှာဖြစ်ပါတယ်အဲ့တော့ပုံမှာပြထားတဲ့အတိုင်းပေါ့ဒီ catalyst ပဲပြောင်းသွားတယ်ခုနဖြစ်သွားတဲ့နီလန်တွေအားလုံးဟာတူတူပါပဲအဲ့တော့ပထမပုံမှာဒါသူရဲ့ general formula ကိုပြထားပါတယ် general formula မှာ alcohol ကို Al2O3 နဲ့ 350 degree Celsius မှာ reaction ဖြစ်စေမယ်ဆိုလို့ရှိရင် OH ကထွက်သွားမယ် OH ပါတဲ့ကာဗွန်နဲ့ကဲ့ရဲ့ရှိတဲ့ကာဗွန်က H တစ်လုံးကိုထုတ်ပေးမယ်ပြီးရင် single bond ကနေ double bond ဖြစ်မှာဖြစ်ပြီးတော့မှ alcohol နဲ့ရေထွက်သွားပြီးတော့မှ alkene ရမှာဖြစ်ethanol ကိုတမမွေ ethyl alcohol ကို Al2O3 350 degree Celsius နဲ့ပြုလုပ်ရင်လည်းဒီတိုင်းပဲရပါမယ် OH နေရာက OH ထွက်ပါမယ် OH ပါတဲ့ကာဗွန်နဲ့ကဲ့ရဲ့ကာဗွန်က H လုံးထုတ်ပါအဲ့ဒီအနောက်မှာတော့ပေါင်း H2 ရပါအရှိက CH3 hydrogen တစ်လုံးထွက် CH2 ကျပါနောက်က CH2OH OH တစ်လုံးထွက် CH2 ကျပါ single bond နဲ့ double bond ဖြစ်ပါမယ် ethanol နဲ့ ethene ဖြစ်ပါနောက်ထပ်ပု္ပ္ပာတစ်ခုမှာ normal propyl alcohol ပြထားပါတယ်သူရဲ့ impact name က 1-propanol ဖြစ်ပါအဲ့တော့ OH ရှိတဲ့ဘက်က OH ရှိတဲ့ကာဗွန်က OH ကိုထုတ်ပေးပါမယ်သူနဲ့ adjacent carbon ကဲ့ရဲ့ရှိတဲ့ကာဗွန်က H လုံးထုတ်ပေးပါမယ်အဲ့တော့သူရဲ့ကဲ့ရဲ့ရှိတဲ့ CH2 or H လုံးထုတ်ပေးတဲ့အတွက် CH ပဲကျန်ပါနောက်ဆုံး CH2OH က OH ထုတ်လိုက်တဲ့အခါမှာ CH2 ပဲကျန် single bond နဲ့ double bond ဖြစ်ပါမယ် 1-propanol ဒါမှမဟုတ်ရင် normal propyl alcohol ကနေ propene လို့ရရှိမှာဖြစ်ပါတယ်ဒါနောက်ဆုံးဥပမာဖြစ်ပါတယ် isopropyl alcohol ဖြစ်ပါတယ် OH က clay ကောင်မှာရှိပြီးတော့မှ clay ကောင်ကနေထုတ်ပြရပါဖြစ်ပါတယ် adjacent carbon ဖြစ်ညာဘက်က carbon ကိုယူဆလဲရပါတယ်ဘေးဘက်က carbon ကိုယူဆလဲရပါတယ်
通常嚟နောက်ဆုံးကနေထုတ်လိုက်တဲ့အခါမှာနောက်ဆုံး CH3 ကနေ CH2 ဖြစ်သွားတယ် CHOH ကနေ CH ပဲကျန်ပါမယ် single bond ကနေ double bond ပြောင်းပါမယ်အဲ့တော့ဒီချိန်မှာ 2-propanol လို့ impact name နဲ့ခေါ်တဲ့ isopropyl alcohol propane ကိုထုတ်ပြပါမယ်ဒါဆိုလို့ရှိရင် alcohol ကနေရေဖယ်ထုတ်ခြင်း dehydration of alcohol ကိုနားလည်မယ်ထင်ပါထုတ်ပေါ်မှုရဲ့ဒုတိယပိုင်းဖြစ်တဲ့ dehydrohalogenation of alkyl halides ကိုဆက်လက်ဆွေးနွေးပို့ချပါပါ alkyl halide တင်ကြတာဖြစ် RX လို့ရေးတယ် alkyl halide ထဲကနေပြီးတော့ dehydrohalogenation ဆိုတာ hydrogen နဲ့ halogen ကိုဖယ်ထုတ်ခြင်းအင်္ဂလိပ်လို removal of hydrogen and halogen ဖြစ်ပါ hydrogen atom တစ်လုံးနဲ့ halogen atom တစ်လုံးကိုဖယ်ထုတ်ရမှာဖြစ်ပါအဲ့တော့ဘယ်လိုဖယ်ထုတ်ကြမလဲ hydrogen နဲ့ halogen ကို alkyl halide ကနေဘယ်လိုဖယ်ထုတ်ကြမလဲ alkyl halide ကို chemical တစ်မျိုးနဲ့ရောပြီးတော့ပူပေးပါသူနဲ့ရောတဲ့ chemical ကို alcoholic solution of potassium hydroxide လို့ခေါ်ပါတယ် alcohol ဓာတ်ရှိသော alcohol ရဲ့မှာထည့်ထားသော potassium hydroxide ပြောရည်ပေါ့အဲ့တော့ potassium hydroxide ရဲ့ formula ဟာ KOH ဖြစ်ပါတယ် alcoholic ဆိုတာဒီနေရာမှာ alcohol ဓာတ်ပါတာဆိုတာအဓိကပါတဲ့ alcohol က ethanol ဖြစ်ပါတယ်အဲ့ဒီ ethanol ဟာဓာတ်ကူပစ္စည်းအနေနဲ့လှုပ်ဆောင်ပါတယ်ဒါကြောင့်မို့လို့ဒီ alkyl halide က KOH potassium hydroxide နဲ့ပေါင်းပါမယ်ညပေါ်မှာ catalyst အနေနဲ့ KOH ကိုတင်ရမှာဖြစ်ပြီးတော့မှညအောက်မှာအပူပေးတဲ့သင်္ကေတ heat delta ပေါ့တရိယာပုံစံလေးကိုရေးပြရမှာဖြစ်ပါတယ်ပြန်ပြောရရင် alkyl halide တွေကနေ hydrogen နဲ့ halogen ကိုဖယ်ထုတ်ခြင်း dehydrohalogenation လုပ်ဖို့အတွက် alkyl halide ဟာ KOH နဲ့ပေါင်းပါညပေါ်မှာ ethanol တင်ပြီးတော့မှညအောက်မှာ delta heat ကိုရေးပြရမှာဖြစ်ပါတယ်အဲ့တော့ပေါင်းဆက်ကြတဲ့အခါမှာဒီ halide လို့ခေါ်တဲ့ X layer ထွက်တော့ထုတ်လိုက်တော့အဲ့ X layer ထွက်တော့ပြီး KOH မှာပါတဲ့ K နဲ့လာပေါင်းပါမယ်အဲ့ဒီမှာ KX လို့ခေါ်တဲ့ potassium halide ရအောင် chlorine ဆိုရင် potassium chloride ရအောင် bromine ဆိုရင် potassium bromide ရအောင် iron ဆိုရင် potassium iodide ရအောင်အဲ့တော့တခုလေးကိုထုတ်တာမဟုတ်ပါဘူးdehydrohalogenation ဆိုတဲ့ halogen ကထွက်သွားပြီဟုတ်တယ် K နဲ့ပေါင်း hydrogen ကKOH မှာပါတယ် OH နဲ့ပေါင်းမယ်ဒီတော့ H နဲ့ OH နဲ့ပေါင်းရင် H2O ရအောင်အဲ့တော့အစအနေပြန်ပြောရတယ် dehydrohalogenation ဆိုတာ hydrogen atom နဲ့ halogen atom ကိုဖယ်ထုတ်ခြင်းဘယ်သူ့ကိုသုံးပြီးဖယ်ထုတ်မလဲဆို KOH လို့ခေါ်တဲ့ potassium hydroxide ကိုသုံးပြီးဖယ်ထုတ်ဘယ်လို potassium hydroxide လဲဆို alcoholic ဖြစ် alcohol ကဘာလဲဆိုရင် ethanol ပြောတာဒါကို catalyst ဖြစ်များပေါ်တည်ရမှာဖြစ်ပြီး heat ရဲ့တင်နေတာ delta ကိုရေးရမှာဖြစ်ပါဖယ်လိုက်တဲ့အခါမှာထွက်သွားတဲ့ hydrogen ဟာ KOH က OH နဲ့ပေါင်းပြီး H2O water ရပါနောက်ကထွက်လာတဲ့ halogen X နော်ဟာဒီဘက်က K နဲ့ပေါင်းပြီးတော့မှ KX potassium halide ရပါအဲ့တော့ဒါလေးကိုရှင်းအောင်ဥပမာသုံးပေးထားပါမယ်ဒါပြီးရင်တော့ equation တွေကိုပို့ချပြမှာဖြစ်ပါတယ်အဲ့တော့ပထမဥပမာမှာ ethyl halide ကိုပေးထားပါတယ်အဲ့တော့ ethyl halide ကို KOH နဲ့ပေါင်းလိုက်တဲ့အခါမှာနော်အနောက်က halide လုံးထွက်သွားမယ် K နဲ့ပေါင်းမယ် KX ရအရှိက CH3 ရဲ့ H လုံးထွက်သွားမယ် OH နဲ့ပေါင်းမယ်နောက်ဆုံးမှာ H2O ရအဲ့တော့အရှိကတော့ CH2 double bond CH2 ပဲကျန်ခဲ့ပါဒုတိယတစ်ခုအနေနဲ့တော့ CH3 single bond CH2 single bond CH2X normal propyl halide normal propyl halide လည်းအတူတူပါပဲနောက်ဆုံးက X ထွက်သွားမယ်အဲ့ဒီ X ပါတဲ့ C ရဲ့အနီးဆုံးမှာရှိတယ်ကာဗွန်က H လုံးထွက်ပါအဲ့တော့အဲ့ဒီ X က K နဲ့ပေါင်းမယ် KX ရမယ်ပြီးရင်သူအရှိကသူနဲ့ကဲ့ရဲ့ရှိတဲ့ hydrogen ကထွက်သွားပြီးတော့မှ OH နဲ့ပေါင်းမယ်နောက်ဆုံးမှာ H2O ရမယ်အနောက်ဆုံးအောက်ဆုံးဖြစ်တဲ့ isopropyl halide လည်းအဲ့တိုင်းပါပဲခလေက X ထွက်သွားမယ် KOH က K နဲ့ပေါင်းမယ် KX ရမယ်သူရဲ့ adjacent carbon ကဲ့ရဲ့ရှိတဲ့ carbon ဟာအရှိဆုံးလည်းဟုတ်ပါတယ်နောက်ဆုံးလည်းဟုတ်တယ်ဒီမှာလွယ်အောင်နောက်ဆုံးကနေထုတ်ပြတယ်
နောက်ဆုံးကနေ H လုံးထွက်တယ်အဲ့ဒီ H က KOH က OH နဲ့ပေါင်းပြီး H2O ရပါတယ်အဲ့တော့ဒါကိုနားလည်အောင်လို့ဆရာတို့ကဒီ general equation နဲ့ရှင်းပြပါ general equation မှာ RCH2 single bond CH2X ဆိုတာ alkyl halide ကိုပြောတာဖြစ်ပါတယ်သူတို့က potassium hydroxide ပေါင်းမှာဖြစ်တဲ့အတွက် KOH ပေါင်းပါတယ်မြောက်မှာ ethanol ရေးပါတယ်မြောက်မှာ heat ရေးပါတယ်အဲ့တော့ပေါင်းစပ်ကြတဲ့အခါမှာဒီဘက်ကညာအစိမ့်လေးနဲ့ပြထားပါတယ် X က K နဲ့လာပေါင်းပါမယ်အဲ့မှာ KX ကိုရပါမယ် potassium halide chlorine ဆိုရင် chloride bromine ဆိုရင် bromide iron ဆိုရင် iodide ကြောင်းနောက်တစ်ခုအဲ့ဒီ crop X ပါတဲ့ carbon နဲ့အနည်းဆုံး carbon သူရဲ့ရှေ့က carbon ပေါ့အဲ့ဒီထဲက hydrogen လေးတစ်လုံးထွက်ပါမယ်သူကဘယ်သူနဲ့ပေါင်းမလဲ KOH မှာပါတယ် OH နဲ့ပေါင်းပါမယ်များနီလေးနဲ့ပြထားပါတယ်ပေါင်းပြီးရင်သူက equation နောက်ဆုံးမှာ H2O အနေနဲ့ထွက်ပါမယ်အဲ့တော့ clay ကသူ CH2 ဟာ hydrogen တစ်လုံးထွက်သွားတဲ့အတွက် CH ပဲကျန်ခဲ့ပါအနောက်ဆုံးက CH2X က X ထွက်သွားတဲ့အတွက် CH2 ပဲကျန်ခဲ့ပါ single bond က double bond ဖြစ်ပါမယ်အဲ့ဒီချိန်မှာ alkyl halide ကနေပြီးတော့မှ alkene ကိုရရှိတာဖြစ်ပါတယ် catalyst မမဘူးတော့အထူးရေးကြည့်ပါအဲ့တော့သူဥမာပေးရမယ်ဆိုလို့ရှိရင်ဒီဥမာမှာ ethyl chloride ကိုပေးထားပါတယ် Cl ဘယ်သူနဲ့ပေါင်းမလဲ K နဲ့လာပေါင်းပါမယ် KCl ရပါမယ်အဲ့ဒီ Cl ပါတဲ့ C နဲ့အနည်းဆုံး C အရှိရ C အဲ့ဒီက H တလုံးထွက်ပါမယ်ပြီး OH နဲ့လာပေါင်းပါနောက်ဆုံးမှာ H2 ရပါရီချန်နေမလဲအရှိရ CH3 က hydrogen တလုံးထွက်သွားတဲ့အတွက် CH2 ဖြစ်ပါမယ်နောက်ဆုံးက CH2Cl က Cl ထွက်သွားတဲ့အတွက် CH2 ပဲကျန်ခဲ့ပါမယ် single bond ကနေ double bond ဖြစ်သွားအဲ့တော့ဟိုဘက်က product အနေနဲ့ CH2 double bond CH2 ရဲ့ KCl ရဲ့ H2O ရဲ့ရပါမယ် okay ဥပမာကတော့ဒီ normal propyl chloride ဖြစ်ပါတယ်အဲ့တော့ Cl ဟာနောက်ဆုံးမှရှိပါတယ်ဘာပဲဖြစ်ဖြစ်အဲ့ဒီ Cl ကထွက်သွားပြီးတော့မှနောက်က K နဲ့လာပေါင်းပါမယ်ဒီဘက်မှာ KCl ရပါပြီး Cl ပါတဲ့ C ဟာနောက်ဆုံးဖြစ်ပါတယ်ဒါကြောင့်မလို့သူ့ရဲ့ adjacent carbon ဟာသူ့ရဲ့ညာဘက်မှာကဲ့ရရှိတဲ့ carbon ပဲဖြစ်ပါတယ်အဲ့တော့သူနဲ့ကဲ့ရရှိတဲ့ carbon က hydrogen တစ်လုံးထွက်သွားပါမယ်အဲ့ဒီ hydrogen ဟာ KOH က OH နဲ့လာပေါင်းပြီးတော့နောက်ဆုံးမှာ H2O ရပါအဲ့တော့ equation ကိုစာဆုံးရင် clay CH2 ဟာ hydrogen တစ်လုံးထွက်သွားတဲ့အတွက် CH ပဲကျန်နောက်ဆုံးက CH2Cl ဟာ Cl ထွက်သွားတဲ့အတွက် CH2 ပဲကျန်နေပါမယ် single bond ကနေ double bond ပဲဖြစ်ပါမယ်ဒီချိန်မှာ normal propyl chloride ကနေပြီးတော့မှ propane ကိုရရှိတာဖြစ်ပါတယ်နောက်ဆုံးဥပမာအနေနဲ့ကတော့ isopropyl chloride ကိုကြည့်ရပါမယ် Cl ဟာ clay မှာပါပါတယ်သူရဲ့ adjacent carbon ဟာညာဘက်လို့ပြောရင်လည်းရပါတယ်ဘယ်ဘက်လို့ပြောရင်လည်းရပါတယ်ထုံးစံတိုင်းပဲရှင်းသွားအောင်နောက်ဆုံးကနေပဲထုတ်ပြပါအဲ့တော့ clear Cl ထွက်မယ်နောက်ဆုံး carbon က H တလုံးထွက်ပါ Cl ဟာ K နဲ့ပေါင်းမယ် H က OH နဲ့ပေါင်းမယ်အဲ့ဒါဆိုရင် KCl နဲ့ H2O နဲ့ရပါမယ် clear CHCl မှာ Cl ထွက်သွားတဲ့အတွက် CH ပဲကျန်ခဲ့ပါနောက်ဆုံးက CH3 မှာ H တလုံးထွက်သွားတဲ့အတွက် CH2 ကျန်ခဲ့ single bond ကနေ double bond ဖြစ်ပါအဲ့တော့ဒါဟာ isopropyl chloride ကိုကနေ propane ကိုထုတ်လုပ်တာပဲဖြစ်ပါအဲ့တော့ဒီနေ့ပြောသွားကြတယ် preparation of alkenes ထုတ်ဖို့မှာပထမတစ်ခုက dehydration of alcohol ဖြစ်ပါတယ် alcohol များမှာရေဖက်ထုတ်ခြင်းရေဖက်ထုတ်တဲ့နေရာမှာနီလန်နှစ်ခုရှိပါတယ်ပထမတစ်ခုက sulfuric acid အပြင်းကိုသုံးပြီးပူချိန်160 degree Celsius နဲ့ဖက်ထုတ်တာဖြစ်ဒုတိယတစ်ခုက alumina လို့ခေါ်တဲ့ catalyst ကိုပူချိန်350 degree Celsius ပေးထားတဲ့အချိန်မှာ alcohol အငွေ့ကိုအပေါ်ကနေဖြတ်သန်းစီးဆင်းစေတာဖြစ်ပါတယ်။ဘာပဲပြောပြောဒီ catalyst နဲ့ပူချိန်လာမတူတာပါ reaction ရည်သားနေဟာအတူတူပဲဖြစ်ပါဒုတိယတစ်ခု dehydrohalogenation of alkyl halide မှာတော့ KOH နဲ့ပေါင်းပါတယ်မြောက်မှာ ethanol မြောက်မှာ heat ရပါအဲ့တော့ဒါတွေအားလုံးကိုနားလည်မယ်လို့ယူဆပါတယ်ကြည့်ရှုအပိတ်ကြတဲ့ကျေးဇူးတင်ပါတယ် lesson 13 already မှာပြီးဆုံးပြီဖြစ်ပါတယ်ဆက်လက်ပြီးတော့မှ lesson 14 မှာ chemical properties of alkenes alkene များ၏ဓာတ်ကုန်သတိများကိုဆွေးနွေးပို့ချတော့မှာဖြစ်ပါတယ်အားလုံးကိုစိတ်နှပြချမ်းသာကြပါစေ